ကမင်္ဂလာပါမျိုးတို့ကြီးဦးတော်တော်မှာတော့เนาะကျွန်တော်လဲကီးတွေကတော့လုံးဝဝမပြက်ဘူးအောင်းနေเนาะဒါပေမဲ့ကျွန်တော်တို့ဟိုမှာတော့အဆင်မပြေဘူးပေါ့เนาะဟိုထုတ်ကနန်းလေးမှာတော့ကျွန်တော်လွဲချော်မှုလေးတွေများတယ်ပေါ့เนาะဒါပေမဲ့လဲဟိုရတဲ့ပတ်တည်းလဲရခဲ့ကြတယ်เนาะအဲအခုကျွန်တော်မနေ့ကနေကွာကျွန်တော်တင်မလို့ပါကျွန်တော်လဲမအားလက်တာလေးအကြောင်းမတင်ပြုတ်လိုက်ဘူးပေါ့เนาะဒီကနေ့တော့ကျွန်တော်တန်းနေကျွန်တော်စောစောတင်ပေးတာပဲဗျာ line နေရာလဲအခုတော်တော်မှာကြလိုက်တာပြောအောင်နေနဲ့ဝီယိုခေါ်နေရပဲเนาะတခါတလေတင်ပို့တစ်ခုကိုအနည်းဆုံး2နာရီ3နာရီလောက်ကြာမှဟိုအပေါ်ရောက်သွားတယ်ဒီကြားထဲ Facebook ကလည်းတင်လို့မရတော့ Facebook ကလည်းတို့ရဲ့စီးပင်းစီကန်းနေနဲ့မကိုက်ညီဘူးဆိုပြီးတော့ပြီးခဲ့တဲ့တောက်ကြနေရပို့ဆိုလဲလုံးဝဖြတ်ချပြလိုက်တယ်เนาะအဲ့တော့ကျွန်တော် Facebook မှာတင်ဖို့တော့မှတော်တော်လေးဟိုကလုံနေရတယ်เนาะဒီအခုကျွန်တော်တို့ YouTube မှာလည်းဘယ်နှစ်ဘလောက်ထိတင်ခံမလဲတော့မသိဘူးပေါ့ဗျာဘယ်ကြက်ကြမှာကျွန်တော်တို့တင်ခွင့်ပိတ်ခံမလဲတော့မသိဘူးเนาะကဲအခုတော့ကျွန်တော်ဟုတ်ပါတက်နိုင်ဆုံးတော့ကျွန်တော်လည်းတို့နဲ့မညှိအောင်တော့လုပ်နေတာပဲเนาะကဲအဲ့တော့ကျွန်တော်တို့ကဒီကနေ့ထုံးတမ်းအတိုင်းပဲပေါ့ဗျာကျွန်တော်ကီးလေးနဲ့ပတ်သက်တာလေးအရင်တွက်ပြမယ်ပြီးသွားလို့ရှိရင်ခုနပြောသလိုကျွန်တော်တို့တပတ်စာခံမှန်းချက်ကလေးလည်းကျွန်တော်ပေးမယ်เนาะခါတိုင်းဆိုရင်တပတ်စာခံမှန်းချက်ကိုမနေ့ကတော့ကြိုပေးပြတယ်เนาะဒီနေ့တော့မပေးပြဘူးဟုတ်လားပြီးခဲ့တဲ့ပတ်ကလည်းတပတ်စာခံမှန်းချက်တွေအကုန်အောင်သွားရယ်เนาะဟုတ်ပြီကောင်းပြီကဲအဲ့တော့ကျွန်တော်ဒီကနေ့ဘယ်ရစမလဲဆို9236လောက်ကစပြီးတော့တွက်ပြမယ်ဗျာเนาะလူတိတ်ကောလူဟောင်းကရှိနေတဲ့အတွက်ကျွန်တော်ကတော့ထုံးတဲ့အတိုင်းပဲတရွတ်စာတရွတ်စာကတော့ကျွန်တော်တွက်ပြမှာပဲเนาะဒီလိုတရွတ်အဲ့တော့အပြည့်ကောင်းအောင်တွက်ပြမယ်เนาะအဲ့တော့နည်းနည်းတိခံပြီးကြည့်ပေါ့ဗျာလူဟောင်းတွေကတော့เนาะလူသစ်တွေကတော့လူသစ်တွေလည်းတိအောင်လို့เนาะအဲ့တော့9236ပြည့်တဲ့ခါကျ4423ပြည့်တဲ့ခါကျတော့6392ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါကိုထုံးတဲ့အတိုင်းပဲတွက်မယ်ဆိုရင်ตัวบลูตัดตะเลยဆိုရင်ဒီ6แกဒီ4ရဲ့ပေါင်းတော့3ည3ညနဲ့3နဲ့ပေါင်းတော့3เนาะ3ရဲ့ပေါင်း3ရဲ့ပါဝါ8 8ရဲ့နှစ်ခက်က1เนาะ381ဆိုရဲ့နေရာမှာကျွန်တော်တို့อ่ะဒီနေရာမှာ38ဒီ main key ဖြစ်ပါတယ်တဲ့เนาะဒါကတော့ကျွန်တော်8တွေမှာမှန်ထားပြီเนาะဒီအပြင်မှာတော့ तू อ่ะအရန်ကြီးကနေစပြီးအောင်ထားတယ်ဗျာเนาะအဲ့တော့ကျွန်တော်တို့ဒီမှာဒီကောင်ကအရန်ကြီးဖြစ်ပါတယ်အဲ့မှာကျွန်တော်ဘာထွက်သွားလဲဆိုတော့6150ဟိုရှေ့မှာတော့ကျွန်တော်တို့เนาะဒါတွေကဟိုအခုမှတွက်တဲ့20ရေမုံเนาะရှေ့တော့အများကြီးတွက်ခဲ့တဲ့20ရေဟုတ်တယ်เนาะလူဟောင်းတွေတိပါတယ်ဟာလာအဲ့မှာကျွန်တော်တို့မှန်ထားတဲ့နီးတွေကြီးပဲเนาะအခုချိန်ကျတော့ပြက်ပင်မရှိသေးဘူးပေါ့เนาะအဲ့တော့အဲ့မှာကျွန်တော်တို့ကဟိုဟာအရန်ကြီး61တစ်တလုံးထိပြီးတော့61ဆိုပြီးတော့အောင်ခဲ့ပါတယ်မျိုးတို့เนาะ61ပြီးသွားတဲ့အခါကျတော့ကျွန်တော်6150ပြီးသွားတဲ့အခါကျတော့9034တဲ့5034ပြီးသွားတဲ့ခါကျတော့6416တဲ့6416ပြီးသွားတဲ့ခါကျတော့9825တဲ့နော်9825တဲ့ဒီလိုမျိုးရှိပါလေဗျအဲ့ဒါကိုတွက်မယ်ဆိုရင်ဖုန်းကလည်းဝင်လာသေးရဲ့ကွာချထားလိုက်နောက်မှအဲ့တော့ဒီဟာ9ရဲ့ဒီ6ကပေါင်းတော့5နဲ့3နဲ့ပေါင်းတော့8ရှိရပါဝါက3ရဲ့နှစ်ခက်က5 835ဆိုတဲ့ကီးကိုရရှိပါတယ်တဲ့เนาะ835မှာကျွန်တော်တို့က83ဒီ main key ဖြစ်ပါတယ်တဲ့เนาะ83ဒီ main key ဖြစ်ပါတယ်တဲ့เนาะအဲ့မှာကျွန်တော်တို့ကဘာတန်းထွက်သွားသလဲဆိုတာကြည့်လိုက်ကြအောင်ဗျเนาะအဲ့မှာလေ9648ဆိုပြီး9648ဆိုရဲ့နေမှာ488ဒီ main key ထိပြီးတော့ကျွန်တော်တို့48ဆိုပြီးအောင်ခဲ့ပါတယ်ဗျเนาะအလားဟိုတစ်ချက်မှာတော့ main key မထိဘူးเนาะကျန်တဲ့ဟာတွေမှာကျွန်တော်တို့ main key တွေပဲထိပြီးအောင်သွားခဲ့ပါတယ်ဗျเนาะအဲအဲ့ဒါပြီးသွားတဲ့အခါကျတော့ဟိုဟာ9648ပြီးသွားတဲ့အခါကျတော့3393နဲ့ဩဒုက္ခပါပဲဖုန်းကြီးခွခေါ်နေတာပဲ3393နဲ့เนาะ3393ပြီးသွားတဲ့အခါကျတော့39695တဲ့39695နော်39695 39695ပြီးသွားတဲ့ခါကျ9659 ਨੇ 9659အဲ့တော့အဲ့ဒါကိုကျွန်တော်တွက်ပါမယ်နော်တွက်တဲ့အခါကျတော့ကျွန်တော်တို့ဘာရတယ်လဲဆိုတော့ဒီ6ကဲနော်ဘယ်လိုဖြစ်ကောမမ sorry အဟိုကနေဟိုတို့ဖုန်းဝင်လာအဲ့ဒါအာရုံကနောက်သွား sorry နော်ဒီဘက်ကခွန်ပေါင်းမလားခွန်ရယ်ဒီက3ညရယ်ပေါင်းတော့ခွန်ပါပဲတဲ့နော်ခွန်နဲ့9နဲ့ပေါင်းတော့6ပါတဲ့6ရဲ့ပါဝါက1နော်1ရဲ့နှစ်ခက်က8ဟာဖုန်းဒီလောက်ချပြနေတာအောင်မပြန်ခေါ်နေပါဒုက္ခပါ
ชาวเดชชาวเดชโซเรกี้ยาบาเร่เด้ไอ้มาชาวเดชดีเมงกี้ဖြစ်ပါတယ်တဲ့เนาะชาวเดชดีเมงกี้ဖြစ်ပါတယ်เนาะชาวเดชดีเมงกี้ဖြစ်ပါတယ်ไอ้มาကျွန်တော်တို့ဘာထွက်သွားတယ်လဲဆိုဒီကောင်းမအောင်เนาะဒီကောင်းဖြတ်တာชาวเดชดีเมงกี้ဖြစ်ပါတယ်တဲ့เนาะဒုက္ခပဲชาวเดชดีเมงกี้ဖြစ်ပါတယ်တဲ့ไอ้มาကျွန်တော်တို့ဘာထွက်သွားတယ်လဲဆိုชาวเดชอ๋อชาวเดชมาเมงกี้อยู่เวที่ตัวပါတယ်ชาวเดชပ
ไอ้พ่อเนี่ยดิเปียโอ้ขอเลยเปียขอได้คำมาจนว่าเจ้าชื่อโชชะเลยเปียติเจิงชะ2เจิงชะ3เจิงชะเลยไอ้ที่เรามาไล่ไปตะคายเสร็จขอเนี่ยจะแค่တော့แค่พี่တော့มาตะคายนี้หน้าบีมาเปลี่ยนขอยะบ่เนาะဒီมาแล้วจนวิดีโอย้ายแต่คาจะတော့อานว่าน่องๆตัวอันนั้นก็3 4 4ดิเนาะ3 4 4ติพ่อมาเลยเมียๆซะๆอปูดิไม่ရှိတော့ရှိရင်တော့လည်းဖုန်းခေါ်တဲ့ဟာကိုတီးတန့်ပေးထားတယ်ไอ้ဖုန်းကိုပိတ်ထားလိုက်အဲ့လိုဆိုยะကိုကဒီมาย้ายနေဖုန်းနဲ့ခေါ်တဲ့ခါကျတော့ဘလို့မလုပ်လို့မရနောက်က1 2တဲ့เนาะ1 2 2 4တဲ့2 4တဲ့နောက်က1 5 6 1တဲ့1 5 6 1တဲ့เนาะဒီလိုမျိုးရပါတယ်ဗျအဲ့ဒီမှာကျွန်တော်တို့တွက်မယ်ဆိုရင်ဒီ1ကဒီ1ကပေါင်းတော့3နဲ့3နဲ့ဒီ4နဲ့ပေါင်းတော့ခွန်ပါတဲ့เนาะခွန်ခွန်ရဲ့ပါဝါက2 2ရဲ့နှစ်ခက်က4ခွန်2 4ဆိုတဲ့ကီးရပါတယ်တဲ့အဲ့မှာခွန်2 4မှာကျွန်တော်တို့ကဟိုခွန်နှစ်ဒီ main key ဖြစ်ပါတယ်တဲ့เนาะအဲ့မှာကျွန်တော်တို့ဘာထွက်သွားသလဲဆိုတဲ့အခါကျတော့2889ဆိုပြီးထွက်သွားပါဗျာเนาะ2889မှာတဲ့ဟောတို့က2889မှာ28မှာ2တလုံးထိပြီးတော့အောင်ခဲ့ပါတယ်တဲ့เนาะအဲ့မှာ28မှာ2တလုံးထိပြီးအောင်ခဲ့ပါတယ်တဲ့เนาะဟုတ်လားပြီးသွားတဲ့အခါကျတော့တခါ6238တဲ့เนาะ6238ပြီးသွားတဲ့အခါကျတော့6969ပြီးသွားတဲ့အခါကျတော့1329တဲ့1329ဟောခေါ်ပြန်ပြီနော်ဟာခေါ်ပြန်ပြီဟာဒုက္ခပဲချပြင်းနေဒီလောက်ချပြင်းနေလဲသဘောမပေါက်ဘူးကွာခက်တာအဲ1နဲ့6နဲ့ပေါင်းတော့ခွန်ပါတဲ့ခွန်နဲ့3နဲ့ပေါင်းတော့3ညတဲ့နော်3ညပါဝါက5 5ရဲ့နှစ်ခက်က3 3ည5 3ဆိုတဲ့ကီးကိုရပါတယ်တဲ့အဲ့3ည5 3မှာ3ည5ဒီ main key ဖြစ်ပါတယ်တဲ့ main key ဖြစ်ပါတယ်တဲ့နော်3ည5 3မှာ3ည5 3မှာ3ည5ဒီ main key ဖြစ်ပါတယ်အဲ့မှာကျွန်တော်တို့ဘာထွက်သွားသလဲဆိုတဲ့အခါကျတော့3ည2ဆိုပြီး main key ဒီပဲ3ည3ညထိသွားပါတယ်ဗျနော်တုံညတွေပဲထိသွားပါတယ်เนาะ main key ဟာလား main key ကတော့အဓိကခုနရန်ကြီးကကျွန်တော်ဒီချိန် delay ပဲထိတယ်ကျန်တဲ့ main key တွေပဲထိပါတယ်တတိရှိရင် main key တွေကိုဝမ်းကြီးအနေနဲ့ကစားမယ်ဆိုလဲကစားလို့ရပါတယ်ဗျာเนาะနောက်ပြီးတော့8218တဲ့เนาะ8218 8218ပြီးတော့4036တဲ့4036 4036ပြီးတော့အဲ့ခါကျ0832တဲ့เนาะ0832ခွန်ရှိ3နှစ်ဆိုပြီးတော့ဒီလိုမျိုးရပါတယ်ဗျရတဲ့အခါမှာဒီခွန်ရဲ့ဒီ4ရဲ့ပေါင်းတော့1ပါတဲ့ဒုက္ခပဲဘယ်လိုဖြစ်ပြီးတော့ခွာခေါ်နေမှမသိဘူး1ပါတဲ့1နဲ့ခွန်နဲ့ပေါင်းတော့8ပါတဲ့နော်မှားမှာလဲဆိုတာသူအဲ့အောင်ကနောက်နောက်8မကန်ငါဒီမှာပြီးရင်လောက်ရတာငါကြောင်ကြောင်ထွက်သွား8 3 8ကပါဝါ3 3ရဲ့နှစ်ခက်က5835ဆိုတဲ့ကီးကိုရရှိပါတယ်တဲ့835ဆိုတဲ့ကီးမှာ83ဒီတဲ့ main key ဖြစ်ပါတယ်တဲ့ဟမ်ထားလိုက်မတင်835ဒီ main key ဖြစ်ပါတယ်တဲ့အဲ့မှာကျွန်တော်တို့ဘာထွက်သွားလဲဆိုတော့65တဲ့ဟော65ကအရန်ကီးနဲ့ထွက်သွားပြီးတော့13ဆိုပြီးတော့ main key ပြန်ဆွဲသွားပါတယ်ဗျာနော် main key ဆိုပြီးပြန်ဆွဲသွားပါတယ်13မှာနော်ဟုတ်လား13ဆိုပြီး main key ဆွဲသွားပါတယ်တဲ့နော်ဟုတ်လားမင်းကြီးနော်အဲ့ဒါပြီးသွားတဲ့အခါကျတော့နောက်တစ်ပိန်ကိုကျွန်တော်ဆက်တွက်ပါမယ်နောက်တစ်ပိန်ကဘာလဲဆိုတော့5400နဲ့5400ငါအဲ့ရမကြည့်တော့ဘူးနော်ဟိုတက်လိုင်းချပြလိုက်နော်65တော့လည်းအရင်မှာလည်းအောင်နေနော်ဟုတ်တယ်အဲ့ဟိုအာယုံကလာလာနောက်နေအဲ့ဟိုဖြစ်ရင်ငါမကြည့်တော့ချပြ5400ပြီးသွားတဲ့အခါကျတော့0904တဲ့0904ကျွန်တော်အားရင်ကြိုင်တာပဲဗျမအားလို့ချက်ချပြစ်လိုက်ရင်သဘောလေးတော့ပေါက်တင်တာပေါ့
สกอนี่มาโลโลอ่ะจองกูแล้วก็ตองญาตองญาอ่ะเด้ตอง6เด้เนาะตองญาตองญาตอง6เด้ไอ้တော့ကျွန်တော်တို့ตั้วเมย์ဆိုရင်ဒီตองญาရဲ့ဒီခွန်ရဲ့ပေါင်းတော့ခွန်มาอ่ะခွန်နဲ့ခွန်နဲ့ပေါင်းတော့4ပါတဲ့4ရဲ့ပါဝါ9 9ရဲ့နှက်ခတ်က6 4 9 6ဆိုတဲ့ကီးသုံးလုံးရပါတယ်တဲ့အဲ့မှာကျွန်တော်တို့ကဟိုက4 9ဒီ main key ဖြစ်ပါတယ်တဲ့အဲ့မှာကျွန်တော်ဘာထွက်သွားတယ်လဲဆိုတဲ့အခါကျတော့2 2 0 0ဆိုပြီးတော့အဲ့မှာကျွန်တော်တို့တပင်းပြက်ခဲ့ဘူးပါတယ်ဗျာเนาะ2 2 0 0ဒါပေမဲ့ဒါတွေကကျွန်တော်တို့ပြက်သွားလဲကျွန်တော်ကီးတွေကဆက်ပြီးရောပြန်ပြီးအောင်တဲ့ကီးတွေကြီးပဲဖြစ်တဲ့အတွက်ကျွန်တော်တို့ကဆက်ပြီးတွက်ပါတယ်เนาะအဲ့တော့ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ပြီးခဲ့ဘက်ကဟိုကျွန်တော်တို့တွက်လိုက်တဲ့အခါမှာဗာရလဲဆိုတော့8915ပြီးတော့9501ပြီးတော့2045ဆိုပြီးဒီလိုရပါတယ်ဗျာเนาะအဲ့မှာကျွန်တော်တို့ပြန်တွက်လိုက်တဲ့အခါကျတော့9ရဲ့2ကပေါင်းတော့ခွန်မှာတဲ့ခွန်နဲ့1နဲ့ပေါင်းတော့8ပါတယ်ခင်ဗျာเนาะ8ရဲ့ပါဝါ3 3ရဲ့နှက်ခတ်က5 835ဆိုတဲ့ကီးသုံးလုံးရပါတယ်တဲ့အဲ့မှာ83ဒီ main key ဖြစ်ပါတယ်တဲ့เนาะအဲ့တော့ကျွန်တော်တို့အဲ့မှာကြည့်မယ်ဆိုရင်ဘာထွက်သွားလဲဆိုတော့9331ဆိုပြီး main key 3ဆွဲပြီးတော့ပြန်အောင်သွားခဲ့ပါရဲ့ဗျာเนาะကဲကောင်းပြီအဲ့ဆိုတော့ကျွန်တော်တို့ပြက်ပြင်ရတော့ဒီပင်ရှိတာတယ်ပြီးတဲ့အခါကျတော့ပြန်မှန်တယ်ဒီ key ကိုကျွန်တော်ဆက်တွေ့မယ်เนาะဟိုပြီးခဲ့ပါ9331တောင်းလိုက်ပြန်အောင်ထားရပါတော့เนาะပြန်အောင်ထားတာပဲဟုတ်လားသိရเนาะအားလုံးအဲ့တော့ကျွန်တော်တို့ကဒီတစ်ပတ်ဟာကိုတွက်မယ်ပေါ့เนาะ839539နောက်တကား4892နောက်တကား5826တဲ့เนาะအဲ့တော့ဒီကောင်ကိုတွက်လိုက်မယ်ဆိုရင်ကျွန်တော်တို့က9နဲ့4နဲ့ပေါင်းတော့9ပါတဲ့9နဲ့9နဲ့ပေါင်းတော့4ပါတဲ့เนาะ4 4ရဲ့ပါဝါက9 9ရဲ့နှက်ခတ်က6 496ဆိုတဲ့ကီးသုံးလုံးရပါတယ်တဲ့အဲ့ဒီမှာကျွန်တော်တို့ကသူ့ရဲ့ main key ကဘာဖြစ်မလဲဆိုတော့4 9ဖြစ်ပါတယ်တဲ့เนาะကဲအဲ့တော့ကျွန်တော်တို့ဒီဟာကိုအမျိုးတို့အနေနဲ့ကြိုက်ချင်ယူပါမကြိုက်ချင်လည်းမယူပါနဲ့เนาะ4 9 6ဆိုတဲ့ key ကိုရပါတယ်အဲ့တော့ကျွန်တော်ပထမတော့တနည်းပဲတွက်ပြမယ်လို့ကျွန်တော်ပိုင်းဖြတ်ထားတာဒါပေမဲ့ comment တွေမှာများသောအားဖြင့်တော်တော်များများဝင်မှန်းနေဆရာရဲ့တစ်ခါတိုင်းတည်းမဲ့နှစ်နည်းပဲပြန်တင်ပါတယ်ကျွန်တော်တို့ကြိုက်တဲ့နည်းရွေးထိုးပါမယ်ဆိုကဲအဲ့တော့ကျွန်တော်တင်ပေးမယ်เนาะနောက်တနည်းကတော့ကျွန်တော်တို့တူလဲဒီလိုပဲเนาะကြက်ပင်မရှိသေးဘူးဒါပေမဲ့ဟိုကောင်တော့တပင်ရှိတယ်ဒီကောင်ကတော့မရှိသေးဘူးเนาะအဲ့တော့ကျွန်တော်တို့ဟုတ်ပါဒါပြီးသွားပြီเนาะဒီကို6ဒီကောင်ပြီးသွားပြီเนาะအဲဒီကောင်ကိုတွက်ပါမယ်ဒီကောင်ကိုတွက်မယ်ဆိုရခါကျတော့9ဘာဖြစ်လို့ခွာလဲ9236တဲ့9236ဒီရပဲစတွက်မယ်နော်4023တဲ့နော်ယူပုံတွေလည်းမတူဘူးကဏန်းကောက်ပုံတွေလည်းမတူပါဘူးနော်3ရက်တစ်ဖြတ်တည်းတော့မှန်ပါတယ်4023နဲ့4023ပြီးသွားတဲ့အခါကျတော့4023ပြီးသွားတဲ့အခါကျတော့6322တဲ့ဟုတ်လား6322တဲ့နော်အဲ့ဒါကို तू ကဘယ်လိုတွက်တယ်လဲဆိုတဲ့အခါကျတော့ तू ကတော့တမျိုးလေးကောက်ပါတယ်ဗျ तू ကဘယ်လိုကောက်တယ်လဲဆိုတဲ့အခါကျတော့ဒီ3ညရယ်နော်ဒီနှစ်ကဲဒီနောက်ဆုံးနေ့ရဲ့နောက်ပိတ်ကဲနော်ဟိုပထမဟိုဒုတိယနေ့ရဲ့အလဲကဏ္ဍရဲ့ပထမနေ့ရဲ့နောက်ဆုံးကဏ္ဍရဲ့ကိုကျွန်တော်တို့ယူပါတယ်ယူပြီးတွက်လိုက်တဲ့အခါကျတော့ဘာရတယ်လဲဆိုရင်8ရပါတယ်နော်8နော်88ရဲ့နှက်ခတ်က1 8ရဲ့ပါဝါ3 813ဆိုတာရပါတယ်တဲ့အဲ့မှာ813မှာဟိုက81ဒီ main key ဖြစ်ပါတယ်တဲ့เนาะ81ဒီ main key ဖြစ်ပါတယ်တဲ့เนาะဟုတ်လား81ဒီ main key ဖြစ်ပါတယ်တဲ့81 main key ဖြစ်တဲ့အခါကျတော့813เนาะ81 main key ဖြစ်ပါတယ်အဲ့မှာကျွန်တော်တို့6150ဆိုပြီးတော့ main key ကနေစပြီးတော့အောင်ခဲ့ပါတယ်เนาะဒီကောင်မှာတော့ဟုတ်လား main key ကစပြီးအောင်ပါတယ်အဲเนาะနော်61မှာကျွန်တော်တို့တလုံးထိပြီးတော့အောင်ခဲ့ပါတယ်နော်နောက်ပြီးတော့9034တဲ့နော်9034ပြီးသွားတဲ့အခါကျတော့6416တဲ့နော်6416တဲ့နော်6416ပြီးသွားတဲ့အခါကျတော့9825တဲ့9825တဲ့9825ဆိုပြီးရပါတယ်တဲ့အဲ့မှာကျွန်တော်တို့ဒီ8ကဲဒီ1ကဲပေါင်းတော့9ပါတဲ့9ရဲ့4ရဲ့ပေါင်းတော့3ပါတဲ့เนาะ3ရဲ့နှက်ခတ်က5เนาะ3ရဲ့ပါဝါက8 358ဆိုတော့ကီး3လုံးရပါတယ်တဲ့အဲ့358မှာ35ဒီ main key ဖြစ်ပါတယ်တဲ့အဲ့တော့
ဒီမှာ68နှစ်ငါပြီးသွားတဲ့ခါကျတော့ကျွန်တော်တို့ဘာထွက်သွားလဲဆိုတော့864တဲ့နော်အဲ့ဒီမှာ8648ဆိုပြီးတော့ကျွန်တော်တို့ခြေရက်ထဲမှာအရန်ကြီးပဲအောင်ခဲ့ပါတယ်အမျိုးတို့နော်အဲအောင်ကျွန်တော်တို့အရန်ကြီးကလည်းမဖြစ်မနေတော့ထည့်တင်တယ်ဒါပေမဲ့ main ကြီးကိုကျွန်တော်တို့ဦးစားပေးပြီးတော့တင်ကနန်းဖြစ်ကစားမယ်ပေါ့နော်အရန်ကြီးရဆိုရင်တော့ကျွန်တော်တို့အပေါင်နင်းမယ်ပေါ့ဟုတ်လားဟိုပေါ့တကယ်လို့အရန်ကြီးနဲ့ကျွန်တော်တို့ထိုးတာနဲ့ညှိသွားရင်လည်းကျွန်တော်တို့အရန်ကွက်ပဲပေါ့မှာပဲပေါ့နော်အဲတော့တခါ3393နဲ့နော်3393ပြီးသွားတဲ့အခါကျတော့3695တဲ့เนาะ3695ပြီးသွားတဲ့အခါကျတော့8659တဲ့เนาะ8659ဆိုပြီးဒီလိုမျိုးရပါတယ်ဗျာเนาะရတဲ့အခါကျတော့ဒီ6ကဒီ9ရဲ့ပေါင်းတော့5ပါတဲ့5နဲ့3နဲ့ပေါင်းတော့10ပါတဲ့10ရဲ့10ရဲ့နှစ်ခါက10ကပါဝါ3 813ဆိုတော့ကီး3လုံးရပါတယ်တဲ့အဲ့ဒီမှာအမ်အဲ့ဒီမှာကျွန်တော်တို့က81ဒီ main key ဖြစ်ပါတယ်တဲ့အဲ့တော့ main key ဖြစ်ပါတယ်အဲ့မှာကျွန်တော်တို့ဘာတွေထွက်သွားသလဲဆိုတဲ့အခါကျတော့ဖျောက်ပါ။ဟော865ကုန်ပြီ6188တဲ့နော်6188ဆိုပြီးထွက်ပါတယ်တဲ့အဲ့မှာ68မှာ1တလုံးထိပြီး88မှာ1တလုံးထိပြီးတော့ main key ကကြီးပဲညာရောမနဲ့ကောအောင်ခဲ့ပါတယ်အမျိုးတို့နော်အဲ့တော့နောက်6တိရှိရှိပြီးသွားတဲ့အခါကျတော့ကျွန်တော်တို့3441တဲ့နော်3441ပြီးသွားတဲ့အခါကျတော့1224တဲ့1224တဲ့1224ပြီးတဲ့အခါကျတော့2561တဲ့နော်2561ဆိုပြီးတော့ဒီလိုရပါတယ်တဲ့ရတဲ့အခါကျတော့ဒီ5ရဲ့ဒီ2ကပေါင်းတော့ခွန်ဒီ1နဲ့ပေါင်းတော့10ပါတဲ့88ရဲ့နှက်ခက်က8 8ရဲ့ပါဝါ3 813ပါပဲတဲ့သူကလည်းကီးရနော်အဲ့မှာ81ဒီကျွန်တော်တို့ main key ဖြစ်ပါတယ်တဲ့အဲ့မှာကျွန်တော်တို့ဘာတွေထွက်သွားသလဲဆိုတဲ့အခါကျတော့2889ဆိုပြီးတော့ထွက်ပါတယ်28မှာ8ထိပြီးတော့89မှာလည်းကျွန်တော်တို့8ထိပြီးတော့မနက်ကောညာရော main key တွေကြီးပဲထိပြီးအောင်ခဲ့ပါတယ်အမျိုးတို့နော်2889ဆိုပြီးတော့ကျွန်တော်တို့အောင်ခဲ့ပါတယ်နောက်ပြီးတော့6238ပြီးတော့ခါရ6069ပြီးသွားတဲ့အခါကျတော့13239အဲ့လိုမျိုးရှိတဲ့အခါကျတော့ဒီ3ရယ်ဒီ6ကပေါင်းတော့9ပါတဲ့9နဲ့8ရှင်းနဲ့ပေါင်းတော့ခွန်ပါတဲ့ခွန်ရက်နှက်ခက်က3ညခွန်ရက်ပါဝါက2ခွန်3ည2ဆိုတော့ကီးကိုရရှိပါတယ်တဲ့အဲခွန်3ည2မှာခွန်3ညဒီ main key ဖြစ်ပါတယ်တဲ့เนาะအဲ့မှာကျွန်တော်တို့ဘာတွေထွက်သွားသလဲဆိုတဲ့အခါကျတော့33ညတဲ့ဟော main key ထိသွားပါတယ်3ည2တဲ့ဟောအပီးခွေနဲ့တောင်ထွက်သွားပါတယ်ဗျာเนาะ main key ရောအရန် key ရောဟုတ်လားအဲ့တော့ကျွန်တော်တို့ညာမနဲ့ကောဒီဘွဲမှာလည်းအောင်ခဲ့ပါတယ်ဗျာအဲ့တော့ကျွန်တော်တို့ကဒီအခုကီးနှကီးကျွန်တော်ပေးနေရတဲ့အဲထဲမှာကြိုက်တဲ့ကီးကိုယူထိုးเนาะဒါပေမဲ့ကျွန်တော်ကကီးနှကီးကိုဟပ်ပြီးတော့ပဲကျွန်တော်ကတော့ထုတ်ပေးထားခဲ့မှာပဲเนาะအဲ့တော့နောက်က8281ပြီးသွားတဲ့အခါကျတော့4936တဲ့เนาะ4936ပြီးတော့8832တဲ့เนาะ8832တဲ့เนาะ8832ဆိုပြီးဒီလိုမျိုးရပါတယ်ဗျအဲ့မှာကျွန်တော်တွက်မယ်ဆိုရင်ဒီ8ကဒီ3ညရဲ့ပေါင်းတော့10ပါတဲ့ဒီ1နဲ့ပေါင်းတော့9ပါတဲ့เนาะ9ရဲ့နှက်ခက်က6 9ရဲ့ပါဝါက4 964ဆိုတော့ကီး3လုံးရပါတယ်တဲ့အဲ964မှာ96ဒီ main key ဖြစ်ပါတယ်တဲ့เนาะ main key ဆိုတော့အဲ့မှာကျွန်တော်ဘာထွက်သွားသလဲဆိုတော့65တဲ့ဟောအဲ့မှာ6တလုံးထိပြီးအောင်သွားပါတယ် main key เนาะ13တဲ့เนาะအဲ့တော့65ဆိုတော့ကိမှာအောင်ခဲ့ပါတယ်မျိုးတို့เนาะနောက်ပြီးတော့5400တဲ့เนาะ5400ပြီးသွားတဲ့အခါကျတော့9904တဲ့9904ပြီးသွားတဲ့အခါကျတော့3936တဲ့เนาะ3936ဟုတ်ပြီအဲ့မှာကျွန်တော်တွက်မယ်ဆိုရင်ဒီ3ညရဲ့ဒီခွန်ရပေါင်းတော့ခွန်ခွန်နဲ့ခွန်နဲ့ပေါင်းတော့4ပါတဲ့4ရဲ့နှက်ခက်က2 4ရဲ့ပါဝါ9 429ဆိုတော့ကီး3လုံးအေးပါကီး3လုံးရရှိပါတယ်တဲ့အဲ့မှာကျွန်တော်4နှစ်ဒီ main key ဖြစ်ပါတယ်တဲ့เนาะအဲ့မှာကျွန်တော်တို့ဘာတွေထွက်သွားသလဲဆိုတဲ့အခါကျတော့2200ဆိုပြီးတော့2200ဆိုပြီးတော့2တလုံးထိပြီးတော့အောင်ခဲ့ပါတယ်အမျိုးတို့เนาะ
ဟာနှစ်နှစ်ခွန်ခွန်နဲ့နှစ်နှစ်ခွန်ခွန်ပြီးသွားတဲ့အခါကျတော့8915ပြီးသွားခါကျတော့9918ပြီးသွားခါကျတော့2045တဲ့နော်2045တဲ့အဲ့တော့ကျွန်တော်တို့ဒါကိုတွက်ပါမယ်တွက်မယ်ဆိုရဲကကျတော့ဒီခွန်ရဲ့ပေါင်းတော့4 9နဲ့ပေါင်းတော့9ပါတဲ့9ရဲ့နှစ်ခက်က6 9ရဲ့ပါပါ4 964ဆိုတော့ကီးသုံးလုံးကိုရရှိပါတယ်တဲ့နော်အဲ့မှာရင်ကျွန်တော်တို့96ဒီ main key ဖြစ်ပါတယ်တဲ့နော်အဲ့ဒါဟုတ်လားအဲ့မှာကျွန်တော်တို့ဘာတွေအောင်ခဲ့တယ်လဲဆိုရင်93ဟာအဲ့မှာ main key ထိပြီးတော့အောင်ခဲ့ပါတယ်ဗျနော်31ဆိုပြီးတော့နော်ထွက်ပါတယ်တဲ့နော်အဲ့မှာ main key ထိပြီး93မှာအောင်ခဲ့ပါတယ်နော်အဲအလားပြီးသွားတဲ့အခါကျတော့ကျွန်တော်တို့ဒီလာမဲ့တနင်္လာနေ့အတွက်ကိုကျွန်တော်တို့တွက်ပါမယ်တွက်မယ်ဆိုရင်839539နောက်က489နောက်ပြီးတော့5826တဲ့နော်အဲ့လိုရှိပါတယ်ဗျနော်အဲ့တော့အဲ့ဒါကိုကျွန်တော်တို့တွက်ပါမယ်တွက်မယ်ဆိုတဲ့အခါကျတော့ဒီက8ခဲဒီက9ရပေါင်းတော့5 3ညနဲ့ပေါင်းတော့လဲ5ပါပဲတဲ့5เนาะ5ရဲ့နှစ်ခက်က3 5ရဲ့ပါဝါက3ည533ညဆိုရရပါတယ်တဲ့အဲ့မှာကျွန်တော်တို့53ဒီ main key ဖြစ်ပါတယ်တဲ့ကဲကောင်းပြီအဲ့ဆိုရင်ကျွန်တော်တို့ကဟိုဟာလေးတို့တွက်ကြမယ်ဗျเนาะဒီဘက်စာလေးတွေရောကျွန်တော်တို့တနင်္လာနေ့ဟာဒီရောအားလုံးကိုကျွန်တော်တို့ခြုံပြီးတော့ဒီမှာတစ်ခါလေးပြေးမယ်เนาะဒါပေမဲ့ကိုကြိုက်တာကိုယူเนาะကျွန်တော်တို့အဲ့ဒီဒီဘက်စာပြေးရတယ်လေဗျခဏခဏစကားတွေအပူပြောရတယ်အာပတ်တီးတွေပေးလိုက်တာကနန်း10လုံးကုံတာတို့အလုံး20ကုံတာတို့ခင်ဗျားတို့အုံနောက်ရှိရှိလေးနဲ့သုံးပါဗျာကျုပ်ကကျုပ်ထိုးကိုင်းနဲ့ကနန်းတွေအကုန်ထိုးပါလို့ကျုပ်ဆိုလိုတာမဟုတ်ဘူးဒါပေမဲ့အဲ့ဒီကနန်းတွေကိုကိုကြက်ရကြက်ရကိုတန်ရတန်ရလေးတွေနဲ့တွဲကစားပါဗျာနော်အဲ့တော့ကျွန်တော်ပြောမယ်ဗျာနော်ကျွန်တော်တို့အင်္ဂါမကျော်အင်္ဂါမကျော်ပတ်တီးနှလုံးပေါ့နော်အင်္ဂါမကျော်ပတ်တီးရတော့ခါတိုင်းတိုင်းပဲ5 3ညဖြစ်ပါတယ်တဲ့เนาะနောက်တော့ကဗုဒ္ဓဟူမကျော်ပတ်တိတဲ့ဗုဒ္ဓဟူမကျော်ပတ်တိကိုကြရကိုရွေးပတ်เนาะဘယ်ဟာကိုပတ်ပါလို့ကျွန်တော်မဆိုလို့ဘူးတို့တော်ညာလဲသူဟာနဲ့သူကတော့သူအလှည့်ကြသူထွက်တာကြီးပဲเนาะဗုဒ္ဓဟူမကျော်ပတ်တိက8ပါတဲ့เนาะမပြောက်ပတ်တိကတဲ့မပြောက်ပတ်တိကပြီးခဲ့ပါက2ခွန်เนาะနှလုံးသွင်းလို့ကနောက်ဖိတ်ဆုံးကြမှာထွက်တယ်เนาะအခုက16ဟာလားမပြောက်ပတ်တိက16ပါတဲ့เนาะတပတ်စာပတ်တိကဒီတပတ်တော့ကျွန်တော်တလုံးနဲ့ပါတပတ်စာပတ်တိက9ဟုတ်လားအဲ့တော့ဒါတွေအားလုံးကကျွန်တော်တို့တပတ်စာခံမှန်းပေးထားခြင်းပဲဖြစ်ပါရဲ့ဗျာเนาะကြိုက်ရပတ်ဟုတ်လားအင်္ဂါမကျော်ပတ်မယ်ဆိုလဲဒီနှလုံးပတ်ဘုဒ္ဓမကျော်ပတ်မယ်ဆိုလဲဒီတလုံးပတ်မပြောက်ပတ်တိကိုပတ်မယ်ဆိုလဲဒီနှလုံးပတ်ဟုတ်လားဒါမှမဟုတ်တပတ်စာပတ်တိကိုပတ်မယ်ဆိုလဲဒီကောင်ပတ်မပြောက်ပတ်တိကိုပတ်မယ်ဆိုလဲ1ပတ်ပတ်6ပတ်ပါဗျာကြိုက်တဲ့ဟာကိုပတ်ပေါ့เนาะအဲ့ဒါတပတ်အတွင်းမှာတော့ကြိုက်ဒီကနေ့နေရအကုန်လုံးပြီးပါထွက်ဖို့များပါတယ်ဗျ90ရာခိုင်နှုန်းလောက်များပါတယ်เนาะကဲအဲ့တော့ကျွန်တော်တို့နောက်တစ်ခုအဲကျွန်တော်တို့တနင်္လာနေ့အတွက်ကြီးတွေပေါ့เนาะတနင်္လာနေ့အတွက်ကြီးတွေဟာလားတနင်္လာနေ့အတွက်ကြီးတွေကိုကျွန်တော်ခုနတွက်ထားတဲ့ကြီး3ကြီးကိုကျွန်တော်ကြီး2ကြီးကိုကျွန်တော်ရေးပေးပါမယ်เนาะကြီး2ကြီးစလုံးကိုကြီးတွေ2ကြီးပေါင်းရင်6လုံးတော့ဖြစ်နေတယ်တို့ဘာလို့ညာတို့ ਨੇ အာ6အောင်မဲ့လူတွေအတွက်ကိုကြိုပြောပါမယ်เนาะကြိုက်တဲ့တလုံးကစားပါနှလုံးသလုံးကစားပါလို့လည်းကြုံမဆိုးလို့เนาะဒါမှမဟုတ်နှလုံးသလုံးနဲ့လည်းကစားခြင်းလိုကစားပါเนาะဟိုပေါင်းပြီးကစားပေါ့4 9 6ဖြစ်ပါတယ်တဲ့နောက်တကီးက5 3 3ညပါတဲ့เนาะအဲ့မှာကျွန်တော်တို့ထိတ်စီရတော့เนาะအခုတောက်ကြနေတဲ့ထိတ်စီရလည်းအခွေအနေနဲ့ပဲထွက်တာပါပဲဗျာเนาะအဲ့တော့ကျွန်တော်တို့ဘာလဲဆိုတော့2 9 9လေးပါတဲ့ထိတ်ကเนาะအဲ့တော့ကျွန်တော်တို့ပြောချင်တာကဒီမှာဆိုရင်တနင်္လာနေ့အတွက်မှာကီးမှာ4 9ဆိုတာနဲ့သွားကြိုက်နေတယ်ဒီကောင်းထဲက5 5 3 3ဆိုတဲ့ဟာလည်းအောင်းနိုင်ကြီးရှိတယ်ဘာဖြစ်လို့5 3 3 8ဆိုတဲ့ main key ကလည်းเนาะအပတ်တိုင်းဟာမပြတ်တမ်းသူကကစားနေတာပဲเนาะဟုတ်လားအဲ့တော့ကျွန်တော်တို့ဒါလေးနဲ့ပဲကတ်ကြည့်လိုက်မယ်ဟုတ်လားအဲ့တော့အဓိကကသူက main က9 4ဟုတ်တယ်เนาะဒီကောင်း main က5 3ဟုတ်တယ်เนาะခုနကကျွန်တော်ပေးတာဟုတ်လားအဲ့တော့ကျွန်တော်တို့အဲ့တော့4 9နဲ့ကတ်လိုက်မယ်ဟုတ်လား4 5 4 3နော်9 5 9 3
ဒီလေးခွက်ဒီဒါ main လေးခွက်လို့ကျွန်တော်တို့ဒီလိုမျိုးယူဆပါမယ်เนาะအဲ့တော့နောက်ခါကျတော့ကျွန်တော်တို့ကိုသုံးပြီးသွားတဲ့အခါကျတော့4 3 9 3 9เนาะနောက်တစ်ခါ6 5 6 3 6 3 9ဆိုပြီးဒီလိုမျိုးရပါတယ်ဗျเนาะကဲအဲ့တော့ကျွန်တော်တို့အခုတန်းရ1 2 3 4 5 6 7 9ခွက်เนาะ6ခွက်เนาะဟာလာဒီ6ခွက်6ခွက်ထဲမှာမှာကျွန်တော်တို့ခုနအပေါ်မှာရွေးပေးထားတဲ့အထက်မှာအကြိုက်ဆုံးဟိုဟာကကျွန်တော် main key နဲ့ပတ်သက်နေတာကဒီကောင်ရယ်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 ပဲဟုတ်လားเนาะ main key နဲ့ပတ်သက်တာအဲ့ကောင်နေဖြစ်ပါတယ်ကဲအဲ့တော့ကျွန်တော်နည်းနည်းလေးဒီနေမှာဟိုဟာလေးပြောအောင်မယ်เนาะပြီးခဲ့တဲ့ဘက်ကကျွန်တော်တို့ဟိုဟာတရက်ပိတ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာအမ်ငါပိတ်ရရှိလင်းနဲ့1နှစ်958ခွေတဲ့เนาะအဲ့ဒါအဲ့ခွေလေးလည်းရှိပါတယ်เนาะ1နှစ်958ဆိုရအခွေလေးလည်းရှိပါတယ်เนาะအဲ့ဒါလည်းသတိပေးထားတာပါเนาะကြိုက်မှထိုးပေါ့မကြိုက်ချင်မထိုးနဲ့เนาะ1နှစ်958เนาะအဲ့ဒီထဲမှာအခုတိုင်းဆိုရင်ကျွန်တော်တို့ပါရှိတယ်ဘာမှမရှိဘူးเนาะအဲ့တော့ကျွန်တော်တို့အာမရှိဘူးမရှိတဲ့အခါကျတော့1 1 958နဲ့ဒီကောင်နဲ့တော့မကိုင်းညီသေးဘူးသို့သော်ညာလဲ1 1 958ဒီထွက်သွားနိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တဘောပါပါဗျာဒီကောင်ကဒီထဲကနေကျွန်တော်မနေ့ပိုင်းထွက်ရင်ဒီကောင်နဲ့ကလည်းညနေပိုင်းထွက်သွားနိုင်တယ်ဒါမှမဟုတ်လဲတင်းတင်းလာအင်္ဂါအတွက်အင်္ဂါပေါ်တူထဲမှာလည်းထွက်သွားနိုင်တယ်ဗောနော1 1 958ကတော့အဲ့ဒါလေးကိုကျွန်တော်ဟိုပြောတာပြောလို့ပါတယ်နော်နောက်တစ်ခုကျွန်တော်ပြောချင်တာကဟိုကျွန်တော်ရဲ့တပတ်ဟိုပါဗောနော method တွေနဲ့ပတ်သက်လို့ကျွန်တော် comment တွေမှာတော်တော်လာလာရေးတယ်ဆရာရေးတယ်အဲ့ဒါလေးကိုဟိုဟာစာအုပ်ကလေးထုတ်ပြီးရောင်းမှာကျွန်တော်စာအုပ်ထုတ်ရောင်းဖို့ကလည်းဘလို့မှကိုဖြန့်ကြည့်ဖို့ကမလွယ်ဘူးเนาะအဲ့တော့ကျွန်တော်ကပ်ပြားလေးတွေကျွန်တော်တန်းနေကျွန်တော်ထုတ်ပြီးတော့လုပ်ပေးဖို့စီစဉ်ထားပါတယ်เนาะအဲ့ကပ်ပြားလေးတွေလုပ်ပြီးွားလို့ရှိရင်အလိုရှိတဲ့လူတွေကျွန်တော်ပိုက်ပန်းတွေဝယ်လို့ဟိုပါဗောနော်ကျွန်တော်မုံမိုးလေးသဘောမျိုးနဲ့ဗောနော်အဲ့ဟိုဟာ9000နှုံးတော့ကျွန်တော်တတ်မှတ်မယ်လို့စိတ်ကူးထားတယ်ဗောနော်ဒါဒီပင်အခုတော့လက်တော့ကျွန်တော်မလုပ်အားသေးဘူးဗျာเนาะဟိုကျွန်တော်ဒီမှာပတ်တိသမိုင်းနေပဲကျွန်တော်မှလည်းမင်းဲကိုလုပ်နေရတယ်ဟာလားကဲအဲ့တော့ကျွန်တော်အကြိုက်ဆုံးကတော့ဒီ၄ခွက်ဖြစ်ပါတယ်အဲ့ဒီ၄ခွက်ထဲမှာကျွန်တော်အကြိုက်ဆုံးထပ်ပြီးပြောပါဆိုရင်၄၅နဲ့၉၅ဖြစ်ပါတယ်เนาะအဲ့ဒါကကျွန်တော်အကြိုက်ဆုံးမှာပြီးရင်ဒုတိယအကြိုက်တာက၄၃၉၃ပေါ့เนาะကျန်တာတွေကတော့ကျွန်တော်တို့အရင်အနေနဲ့ကစားပါမယ်เนาะအဲ့တော့အမျိုးတို့ကြိုက်ချင်တယ်ကစားပါမကြိုက်ချင်လည်းမကစားပါနဲ့เนาะအဲဟုတ်လားဒါကတော့ကျွန်တော်ဟိုအကြံဉာဏ်ပေးခြင်းပဲဖြစ်တယ်ကျွန်တော်ပေးသမျှဟာဒီအောင်မမယ်လို့အာမခံပြီးကျွန်တော်မပေးပါပေးတာမဟုတ်ပါဘူးเนาะကြိုက်မှာယူပါမကြိုက်ချင်မယူပါနဲ့ကြိုက်မှာဝင်ကြည့်ပါမကြိုက်ချင်ဝင်မကြည့်ပါနဲ့ကျွန်တော်ကဘဒုဝမအာရမကြီးလည်းမဖိတ်ခေါ်သလိုဘဒုဝမလည်းအာရမကြီးမတိုက်တွန်းပါဘူးလို့နော်ကဲအားလုံးဒီကနေ့တော့ကျွန်တော်ဒီလောက်ပါပဲအားလုံးနော်စိတ်ချမ်းသာရင်ကိုယ်ကြမ်းမှချင်းနဲ့ပြည့်စုံပြီးတင်းလာနေအဖွင့်လှသွားနေရကြပါစီလို့ဆုတောင်းပေးရင်ဒီကနေ့ဒီဗီဒီယိုဖိုင်ကိုအဆုံးတက်လိုက်ပါတယ်ဗျာ